မင်္ဂလာပါကျွန်တော်ကော်ရဲလေးချိန်ခံလေးစားလိုက်ကြရအောင်ပဒံငယ်2ဆွဲပါမယ်ပဒံငယ်2ဆွဲပြီးတော့သူ့ရဲ့ထောင်းကိုလုံးနေအောင်လို့ကျွန်တော်အသုံးပြုမယ် shape 2 shape 2လေးနဲ့ဟိုက်တောင်းကနေပြီးတော့ဒီလိုဖီဆွဲပြီးလုံးတယ်ဒေါမန်စတူဂန်ရဲ့ဒေါင်းတွေကိုလုံးတဲ့အခါမှာဖီဆွဲလိုက်ရင်ဒက်ဘရိတ်တဲလုံးတယ်နောက်တစ်ခါတစ်ဖက်တဲကိုလုံးညင်နေဆိုရင်တစ်ဖက်တဲကိုကလင်းနေပြီးတော့ဟောက်လို့လုံးတယ်ဒါတစ်ဖက်ချင်းလေးဘက်လုံးဖြစ်ချင်းနေဆိုရင်တော့လေးဘက်လုံးတစ်ပြိုင်နဲ့ဟောက်လို့ဒါလုံးလိုက်တယ်အဲ့လိုလုံးပြီးရဲ့နောက်မှာသူ့ကိုအယောင်လေးရအညီအောင်လေးဖြည့်ချင်တယ်အယောင်လေးဖြည့်ခြင်းအယောင်လေးဖြည့်ခြင်းနဲ့ဆိုတော့ဒီကောင်းကိုအနီအောင်ဖြည့်ပြီးရဲ့နောက် effect ကိုသုံးမယ် effect ရဲ့ app perspective app perspective ကိုသုံးလိုက်တဲ့အခါမှာသူ့ရဲ့အချိုးပုံစံကိုဖြတ်ဖို့အတွက် mouse လေးတစ်ခုကြားလာ keyboard က control ရဲ့ order ရဲ့ shift ရဲ့သုံးခုစုံဖြည့်ထားမယ်ဖြည့်ပြီးတော့ဟိုက် down ကနေပြီးတော့မောက်စနဲ့ဆွဲလိုက်ဒီနေရာမှာအရွယ်စားချုံနာချက်ရတဲ့ပုံစံမတူဘူးတစ်ဖက်ကိုဆွဲရင်တစ်ဖက်ကလည်းဆွဲကားတယ်တစ်ဖက်ကိုဆူရင်တစ်ဖက်ကလည်းမျက်နှာချင်းဆိုင်လိုက်ဆူတယ်ဒီတော်တရားကိုခြေခံပြီးတော့ကျွန်တော်လူကျင်တဲ့ပုံစံလေးကိုဒါတွင်ယူလိုက်တယ်ဒီလိုလေးပေါ့အဲ့နောက်မှာ not a swine the wine control ပြီးတော့ one one လေးပြီးရင် big 2သုံးမယ် big 2ပြကူသုံးပြီးတော့ဒီညမှာဒါပြန်လာထားမယ်သူတို့နှစ်ခုကိုတဲ့နေအောင်လို့ကျွန်တော်ချိန်ထားမယ်အလိုက်ညီမယ်เนาะပြီးရင်သူ့ကိုကျွန်တော်အလိုက်ညီထားမယ်အလိုက်အန်ဒစ်စထရီဘျူအလိုက်အန်ဒစ်စထရီဘျူမှာသူ့ရဲ့ keyboard shortcut တွေရှိတယ်အလိုက်စင်တာပါတီကယ်လေးဒါဆိုရင်ဘဲညာတဲ့အောင်ညီထားတယ်အဲ့ဒီ align box ကိုကျွန်တော်ဖွင့်ကြည့်ပါတယ်ဆိုရင် align distribute တဲ့ဟာဒီ align distribute control ရဲ့ shift ရဲ့ a ကိုနှိပ်လို့ရှိရင်ဟောက် align box ထွက်လာဒီ align box ကနေတုံးတယ်ရတယ်ဒါကိုရှေ့တင်ကန်းစာတွေမှာပြခဲ့ပြီးသားပါဟုတ်ပြီအဲ့နောက်ဒီနားမှာအလင်းလေးထိုးတာလေးပုံစံလေးပြုလုပ်မယ်အလင်းပုံစံထိုးတာလေးပြုလုပ်ဖို့အတွက်ကျွန်တော်အသုံးချခြင်းနဲ့ဒီထဲက3 point gap 2ကိုသုံးတယ် mouse ကို fit ဆွဲလိုက်တယ် fit ဆွဲပြီး mouse ကိုလွတ်တယ်လွတ်တဲ့ခါမှာအဲ့ line လေးနဲ့ဒါဒီ cursor လေးနဲ့သူကန့်နေကိုလိုချင်တာတွေကိုဒါချိန်မှုစိတ်ကြိုက်ဖြစ်ပြီးအကွေးပြူစိတ်ကြိုက်ဖြစ်ပြီးဆိုရင်ဒါ click နေလိုက်ရင်ဒါပုံသေးဖြစ်သွားအဲ့ဒါနောက်ထပ်အမှတ်တစ်ခုကနေပြန်ဆက်မယ် fit ဆွဲမယ်ဒီဇာတ်တူကိုလည်း mouse လေးကြွလိုက်ပြီးတော့လိုချင်တဲ့ပုံစံလေးဖော်ထုံဒီတစ်ကောင်းမဲ့ဒီဘက်ကိုလာမယ်ဖြည့်ဆွဲပြီးတော့ခုံခုံလေးပြီးရင်ဖြည့်ဆွဲမယ်ဟောက်လို့ဒီလိုလေးပေါ့အဲ့မှာမိမိစိတ်တိုင်းမကြတဲ့နေရာလေးရှိခဲ့ရင် shape 2လေးသုံးပြီးတော့ဒါလိုချင်လို့ just ပြန်လုပ်လိုချင်လို့ပြန်ပြီးတော့ဒါညှိမယ်ဟောက်လို့အဲ့နောက်မှာကျွန်တော်သူ့ကိုအနီအောင်လေးဖြည့်မယ်အနီအောင်ဖြည့်ပြီးတော့သူ့ကို effect တစ်ခုကိုကျွန်တော်သုံးကျင်တယ် effect တစ်ခုကိုသုံးကျင်တယ်ဘယ် effect လဲဆိုတော့ဟောဒီအုပ်စုတဲက condo ကိုကျွန်တော်သုံးချကျင်တယ် condo ဆိုတာသူ့ကိုဒီပေါ်မှာလိုချင်တဲ့ဘွားလေးတွေအတွင်းဘက်ကိုကျွန်တော်ကွန်တို inside ကွန်တိုရှိမယ် outside ကွန်တိုရှိမယ်ဒီတဘောပေါ့နော်ဒါ inside ရှိမယ် outside ရှိမယ်ဒီနေရာမှာကိုဆွဲတဲ့ပုံဟာအ
ကိုဆွဲတဲ့ပုံမှာတစ်ခုနဲ့တစ်ခုရဲ့သူကအခြားအရန်ကြီးကြီးမားနေတယ်ဆိုလို့ရှိရင်ဟောဒီလိုအမဲပဲကြီးကျွန်တော်ဖြစ်သွားလိမ့်မယ်ဆိုလိုတဲ့သဘောကဟောဒီလိုလေးတစ်ခုသူ့အတွင်းဘက်ကိုကျွန်တော်ကပွားမယ်ပေါ့နော်ကွန်တို inside outside နော်လိုချင်တဲ့အရေအတွက်ဒါမျိုးလေးအထက်ကလေးဒီ space အခြားလေးတွေကိုညှိတာကဟောဒီကောင်လေးတစ်ခုနဲ့တစ်ခုရဲ့ကြားအကွာဝေးမိမိရအတီးကြလိုချင်တဲ့ရတယ်ရှော့ချင်တဲ့ရတယ်ဒီပုံစံသဘောမျိုးဒီနေရာမှာသူသည် insideမိမိပုံဆွဲတဲ့ဇဝိုင်းရဲ့အတွင်းဘက်ကိုသွားတာသူဒီ outside ဒီအဲ့နေရာမှာအရောင်ပေါ်မှာလဲကျွန်တော်အပြောင်းလဲရှိမယ်ကိုဆွဲတဲ့မူရင်းပုံအရောင်တစ်ခုရှိမယ်အပြင်ကပုံအပြင်ကပုံရဲ့အရောင်ကိုကျွန်တော်အပြောင်းလဲလုပ်ချင်လို့ရှိရင်သူ့ရဲ့မန်ယူဘားထဲမှာရှိတယ်မန်ယူဘားထဲမှာအဲ့ free color တွေကျွန်တော်အပြောင်းလဲလုပ်လို့ရတယ်ဒါနောက်ထပ်လာတဲ့ပုံကြီးကိုကြောင်းတာဟုတ်ပြီအဲ့ဒီသဘောတရားကိုအခြေခံပြီးတော့ဒါကျွန်တော်ကဟောဒီကောင်ကိုလည်းအဲ့လိုလုပ်မယ်ခုနက2တို့အသုံးပြုခဲ့တဲ့ကွန်တို2လေးကွန်တို2ကျွန်တော်ကဒီမှာကပ်ချာဖန်ပြအခါမှာ resolution ကြီးအောင်လို့ box ကိုသေးထားတာမိမိရဲ့ monitor မှာတော့မြင်ကွင်းတစ်စုံသူ့ရဲ့ menu ကဆက်ပြီးတော့ပုံမှာပါကျွန်တော်ကတော့ဒီနေရာလေးတစ်ချက်ပြန်နေမှဒါထွက်လာမှာအဲ့တော့ကိုလိုချင်တဲ့ပုံမှာမူတည်ပြီးတော့ကျွန်တော်ကအခုဒီအတွင်းမှာကိုကွတ်ချင်တယ် inside ယူလိုက်မယ် inside ဒါဆိုရင်သူအတွင်းဘက်ကိုရောက် inside မှာသူ့ရဲ့အကွာဝစ်ချာအချက် 0.01 လောက်စစ်စစ်လေးကျွန်တော်ထားလိုက်အဲဒီမှာရန်စိတ်မဲ့ဆိုရင်ပြီးရင်သူရဲ့ဒါအရေးအတွက်တလောက်လောက်ကွာဝေးလေးပေါ့အတွင်းရဲ့အရောင်ကိုအပြောင်းလဲလုပ်မယ် sorry အတွင်းကအရောင်ကိုအဝါရအဲဒီပုံစံလေးပေါ့ဒီမှာတကွင်းမဲ့ဒီမှာ1ထားထားတဲ့အတွက်တကွင်းမဲ့ထပ်ထွက်နေတာထပ်ပြီးတော့လိုချင်တဲ့အရေးတွေထပ်ဆဲဦးမယ်ဟိုလိုဒီပုံစံရလာပြီဆိုတော့ကိုကပြေပြစ်ချင်တယ်ဆိုလို့ရှိရင်နောက်ထပ်အရေးတွေကျွန်တော်တွေးရတယ်ဓမ္မမဟုတ်လည်းထပ်ဆဲရတယ်ဒီကွင်းရဲ့ space ကြား distance ကွာဝေးလေးကိုထပ်ပြီးတော့ဆိတ်လိုက်ပေါ့အဲဆိတ်ဆိတ်ကလေးရည်အတွက်ထပ်တို့ပြလို့ရတယ်အဲ့မှာအမြအမဲကိုအောက်လိုင်းတွေကျွန်တော်ဖြောက်ပြမယ်အောက်လိုင်းတွေကျွန်တော်ဖြောက်ပေးမယ်ဟောဒီအောက်လိုင်းတွေကိုကျွန်တော်ဖြောက်ဖို့ရာကီးဘုတ်က order ကိုဖိ order ဖိတာပြီးဟောဒီပေးရဒါချက်ချီလေးကိုနှိပ်လိုက်ဒါဆိုရင်အောက်လိုင်းတွေပျောက်သွားဒီပုံစံရလာအဲရလာပြီးကျွန်တော်ရွယ်စားလေးသေးလိုက်မယ်ရဲစားတည်လိုက်မယ်ရဲစားတည်ပြီးဒီပုံမှာလာထားမယ်ဟောလို့ဒီလိုပုံစံဒီနေရာမှာကျွန်တော်ကသူ့ရဲ့ပုံစံကပြည့်ပြည့်စေခြင်းသေးတယ်မပြည့်ဘူးဖြစ်နေတယ်သူ့ရဲ့အကွာဝေးရှော့လိုက်မယ် 0.1 လောက်ဝန်းထားပြီးတော့ဂွင်းရေအတွက်ကိုထပ်တိုးခြင်းဖြည်းဖြည်းနဲ့ဆက်ပြီးတော့ဒါလာပေါ့တဘောတရားကျွန်တော်အပေါ်ကအနီလုတ်ပြီးတော့အတွင်းကိုခြုံဝင်လိုက်တဲ့ကောင်တွေအဝါဖြစ်စေလိုက်တယ်အနီနီချင်းပြန်ထပ်လိုက်တဲ့အခါမှာအဝါလေးတွေပဲကျွန်တော်တွေးရမှာဖြစ်ပါတယ်ရလာပြီရလာပြီဆိုရင်သူ့ကိုကျွန်တော် copy ပွားမယ်ဒီဘုတ်ကအပေါင်းလက္ခဏာလေးကိုနှိပ်လိုက်မယ်နှိပ်လိုက်ပြီးတော့ဟိုထရန်စဖောင်းပါအကဲဒီပါကော်ရီဒေါ်မှာဘားတွေပြောင်းနေရင်လွတ်တဲ့နေရာမှာ right click နေ right click နေပြီးတော့ဟောလို့အနေအဝါ
နေရာ XY သတ်မှတ်ချက်တွေတို့နောက်အရွယ်အစားတွေတို့ဒါတွေသတ်မှတ်ဖို့အတွက်က transform ဆိုတဲ့ပါဒီဘာပြောင်းနေခဲ့ရင်မိမိဘာသာ right click နဲ့ဒီလွတ်တဲ့ဘာတစ်ခုပေါ်မှာ transform ကိုလာခေါ်ပြလိုက်ဒါမှမဟုတ်ပြီးသူ့ကိုဘယ်ညာ mirror horizontally ဘယ်ညာလေးကိုလိုက်ပြလိုက်ပြီးတော့ဒီဘက်ကိုထားမယ်ဟောလို့